မင်္ဂလာပါခင်ဗျာ ARD ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ပြည်တွင်းစစ်ပေါင်ကျဲသွားပြီးဆိုတဲ့ကောင်းစဉ်နဲ့ကျွန်တော်ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကြောက်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကခုနကျွန်တော်ပြောခဲ့တဲ့ကောင်းစဉ်တွေရလို့ပေါ့လေဒီမြန်မာပြည်မှာတော့လက်ရှိအခြေအနေဟာပြည်တွင်းစစ်ရဲ့အခြေအနေကတော့ဒီစစ်ပေါင်ကျဲသွားပြီလို့ပြောရမယ့်အခြေအနေပေါ့။မှာဒီရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့ဒီစစ်စင်ရေးတွေပါဝင်လားကချင်ကယားကရင်ချင်းဟလားစကိုင်းလိုနေရာမျိုးတွေဒီတောက်လျှောက်ဒီစစ်ပွဲတွေဖြစ်နေတယ်ဟလားဒီစကန်သိန်းတိုက်ပွဲတွေဖြစ်နေတယ်အခုဆိုလို့ရှိရင်ဒီစစ်စင်ရေးတွေအတွင်းမှာဟလားဒီစခန်းပေါင်းယာနဲ့ချီပြီးစစ်ကောင်စီဘက်ကဒီဆုံးရှုံးနေတာတွေဟလာမြို့တွေဆုံးရှုံးနေတာတွေအထိဒီအခြေအနေကတော်တော်လေးကိုပြင်းထန်လာတာတွေကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီအခြေအနေနဲ့ဒီစစ်ပေါင်ကျဲလာတဲ့အခြေအနေနဲ့ပတ်သက်ပြီးတော့အရင်ဆုံးစဆွေးနွေးပါအောင်ကောဆိုဟုတ်ကဲ့စစ်ပေါင်ကျဲသွားပြီဆိုတော့ကျွန်တော်တို့ပြောနေတဲ့ရှမ်းပြည်ရှိတယ်နောက်ကယားပြည်ရှိမယ်ကရင်နေပေါ့နော်ပြီးတော့ဟိုရခိုင်ကိုကျွန်တော်တို့စစ်ကူးသွားတာကျွန်တော်တို့တွေ့ရတယ်ပြီးတော့စကိုင်းမှာဖြစ်တယ်ပြီးတော့ကရင်မှာတိုက်ပွဲတွေအရင်နဲ့ရှိခဲ့တာဖြစ်တယ်ဆိုတော့အခုဒါအပြင်ကျွန်တော်တို့တောင်ပိုင်းမှာရှိတဲ့တနင်္သာရီမှာလည်းဟလာသတင်းတွေမှာအကျယ်တွင်းမတွေ့ရတော့လဲပဲတနင်္သာရီဘက်မှာဆိုရင်လည်း PDF တွေစုံမှုပို့ပြီးရှိလာတယ်ဆိုတော့ကျွန်တော်တွေ့ရဖြစ်တယ်အဲ့တော့ခုနပြောခဲ့သလိုပဲစစ်ပေါင်းကျဲလာတယ်360 degree ပေါ့နော်ဒီစစ်တပ်ကိုစစ်ကောင်စီဝိုင်းပြီးတော့ဘက်ပေါင်းဆိုဝိုင်းတိုက်တာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့ဒါနဲ့အတူထူးခြားတာပါလဲဆိုတော့ဒီတိုက်ပွဲတွေနောက်ပိုင်းမှာမြောက်ပိုင်းမှာဆိုရင်ဒီစစ်ကောင်စီဘက်ကတပ်သားတွေအရာရှိတွေလက်နက်ချတာတွေကျွန်တော်အလုံးရင်းနဲ့တွေ့ရတယ်မိသားစုတွေပဲပါတာကိုကျွန်တော်တွေ့ရတယ်ဒါထူးခြားချက်တစ်ခုလို့ကျွန်တော်တို့မြင်တယ်ဒီထဲမှာမေးခွန်းတွေရှိပါလိမ့်မယ်ဘာလဲဆိုတော့ဟိုကျွန်တော်တောင်ပိုင်းမှာတိုက်ပွဲတွေဖြစ်တုန်းက KNU KNLA PDF တိုက်ပွဲတွေဖြစ်တဲ့ခါကျတော့တိုက်ပွဲတွေဖြစ်ခဲ့စဉ်တုန်းကဆိုရင်တော့အဲ့လိုပဲဒီမြေပြင်တပ်ရင်းနေနဲ့ဒီဘက်က KNU KNLA PDF တွေနဲ့ညှိခဲ့တာတွေရှိတယ်လို့ကျွန်တော်နားလည်ထားတာရှိတယ်ဒါညှိခဲ့ပေမဲ့အဆုံးအစုံမအောင်မြင်ခဲ့ဘူးဟိုဘက်ကတပ်ရင်းလိုက်လက်နက်ချဖို့စီစဉ်ခဲ့တာတွေရှိတယ်ဆိုတာမျိုးတွေဆိုတဲ့သဘောတူညီချက်တွေရှိခဲ့ဘူးဒါပေမဲ့မအောင်မြင်ခဲ့ဘူးပေါ့နော်အခုကျွန်တော်တို့တွေ့ရတာပါလဲဆိုတော့အဲ့တပ်ရင်းလိုက်လက်နက်ချတာတွေကျွန်တော်တို့တွေ့ရတယ်ဆိုတော့မြောက်ဘက်မှာရှိလက်နက်ကန်အုပ်စုတွေကနေပြီးတော့တပ်ရင်းထဲမှာရှိတဲ့အရာရှိတွေရဲဘော်တွေကိုသူတို့ဘက်ကလုံခြုံရေးတွေသူတို့အတွက်အခုညီတွေသူတို့အသက်အာမခံတွေကိုအသေးချာပေးနိုင်တဲ့အတွက်ကြောင့်အခုဆိုရင်အလုံးရင်းဒီဘက်ကိုပြန်ပြီးဒီဘက်ကိုတန်ရင်းလိုက်လက်နက်ချတာတွေရှိလာတယ်လို့ကျွန်တော်တို့တွေ့လို့ရတာပေါ့ဒါထူးခြားချက်တစ်ခုလို့ကျွန်တော်တို့မြင်ပါတယ်။ဘာကြောင့်လဲဆိုတော့ဒါမြန်မာစစ်တပ်အနေနဲ့အလံဖြူထောင်တဲ့အနေအထားတစ်ခုရောက်လာတယ်လို့ကျွန်တော်ပြောလို့ရတာပေါ့အစောပိုင်းတော့လည်းကျွန်တော်တို့ဒီ ARD ရဲ့ editorial talk မှာဆွေးနွေးခဲ့ဘူးတာရှိပါတယ်စစ်တပ်ကလာဒီခွာစစ်ကိုရောက်လာပြီလို့ကျွန်တော်ဆွေးနွေးခဲ့တယ်အခုကတော့လာဒီစစ်တပ်ကိုစွန့်ခွာပြီးတော့ဒီအလင်းဝင်နေပေါ့နော်သူတို့သုံးနှုံးရဒီလိုပတ်ပြောင်းသွားတဲ့အခြေအနေတွေပါများများဆဆတွေ့လာတာဒါကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီအခြေအနေနဲ့ပတ်သက်ပြီးတော့တက်ထဲမှာရောဘယ်လိုရှိမလဲတက်ရဲ့အခြေအနေပေါ့ဒါနဲ့ပတ်သက်ပြီးလဲကျွန်တော်တင်သုံးသက်ချက်ကျွန်တော်3-4ခုသွားတွေ့တယ်နံပါတ်1ကတော့တက်မှာမြန်မာစစ်တပ်မှာအောင်နိုင်စိတ်မရှိတော့အောင်စိတ်မရှိတော့အောင်စိတ်မရှိတဲ့တက်ကတိုက်လို့မရတော့သူကတိုက်စစ်မရှိတော့ဘူးအောင်စိတ်မရှိတော့ဘူးပြီးတော့စစ်ကူလည်းမလာနိုင်တော့အဲ့ဒါနံပါတ်1ချက်လို့ကျွန်တော်မြင်တယ်။ဘာကြောင့်လဲဆိုနှစ်ပေါင်း80ကျော်ဒီခြားစားဖြက်စီးခံရတဲ့မြန်မာစစ်တပ်ဖြစ်နေတာပေါ့နော်။အဲ့တော့တက်ကဒီနေ့နှစ်ပေါင်း80အတွင်းမှာချွတ်ချုံကျသွားတာကိုကျွန်တော်မြင်ရတယ်နံပါတ်1ချက်။ဆိုနံပါတ်2ချက်အနေနဲ့ကတော့ဒီရဲဘော်တွေရဲ့စိတ်ထဲမှာဒီဗိုလ်ချုပ်ကြီးတွေသူတို့အဘလို့ခေါ်တဲ့ဗိုလ်ချုပ်ကြီးတွေရဲ့အသုံးချခံလို့မြင်သွားတဲ့အမြင်တွေရှိပို့ပြီးတော့အဲ့လိုအမြင်တွေပိုများလာတယ်လို့ကျွန်တော်ကတော့ထင်တယ်အဲ့ဒါတော့ကျွန်တော်စစ်တပ်တစ်ခုပျက်စီးတော့မှပျက်စီးဖို့အတွက်ကိုမြင်ရတဲ့ယောဂလက္ခဏာတွေကျွန်တော်တို့စပြီးတော့မြင်နေရပြီပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်သွားမြင်တယ်ဆိုတော့ဒီအဘတွေဟာဗိုလ်ချုပ်ကြီးတွေကရဲဘော်ရဲဘက်စိတ်မရှိဘူးသူတို့တွေကဘာလို့သေပေးရမှာလဲဆိုတော့စိတ်တက်ကစစ်သားတွေထဲမှာစပြီးဝင်နေပြီလို့ကျွန်တော်သုံးသပ်တယ်နံပါတ်1ချက်နံပါတ်3ကတော့ကျွန်တော်တို့အာနာသိန်းနဲ့ဒဏ်ကိုပြည်သူပြည်သားတွေခံတယ်လို့ကျွန်တော်တို့ပြောခဲ့တယ်ရေးခဲ့ကြတယ်2နှစ်3နှစ်ရှိပြီเนาะဒါပေမဲ့အဲ့အာနာသိန်းနဲ့ဒဏ်ကိုလည်း
မြန်မာစစ်တပ်ထဲရဲဘော်တွေအရာရှိတွေခံရတယ်ဆိုတော့ကျွန်တော်မမေ့ဘူးလို့သူတို့ရဲ့မိသားစုတွေကစားဒီအာဏာသိမ်းတဲ့ဒဏ်ကိုသူတို့ခံရတယ်ပြည်သူလူထုရဲ့ညွန်ရှာမုန်းနေမှုပြည်သူလူထုရဲ့တပိတ်မှောက်ခြင်းကိုမြန်မာစစ်တပ်ကကောင်းကောင်းခံခဲ့ရတယ်လွန်ခဲ့တဲ့2နှစ်3နှစ်အတွင်းမှာပေါ့နော်ဆိုတော့ကျွန်တော်တို့သိခဲ့တဲ့မြန်မာတပ်မတော်ဟာနေချင်းညချင်းဆိုလိုပဲအမိုက်ပုံတော့ရောက်သွားတာကျွန်တော်တွေ့ရတယ်ဆိုတော့ခုနကျွန်တော်ပြောခဲ့တယ်ပဲဗိုလ်ချုပ်ကြီးတွေရဲဘော်ရဲဘဲစိတ်မရှိတာတပိုင်းအဲ့ရဲဘော်ရဲဘဲစိတ်မရှိတဲ့ဗိုလ်ချုပ်ကြီးတွေအတွက်ကိုဘာလို့အသေးခံတိုက်ရမှလဲဆိုစိတ်တက်ကတပိုင်းအဲ့ဒါလည်းနံပါတ်3အချက်လို့ကျွန်တော်ကတော့မြင်တယ်ဆိုတော့ဒါအပြင်အစိုးဆုံးကတော့အခုဗိုလ်ချုပ်ကြီးမင်းအောင်လဲပေါ့နော်ဗိုလ်ချုပ်ကြီးမင်းအောင်လဲပေါ့နော်သူကစစ်သူကြီးတယောက်မဟုတ်ဘူးသူကစစ်သူကြီးဖြစ်ထိုက်တဲ့ကန်ဆာတာလည်းမရှိဘူးဟဲ့လားဆိုတော့အမြင်ကလည်းသူအာနာရှင်တယောက်ပဲဖြစ်တယ်ဆိုတဲ့အမြင်ကလည်းဒီစစ်တပ်ထဲမှာပြန့်နှံ့နေပြီလို့ကျွန်တော်ကတော့အဲ့လိုထင်တယ်ဆိုတော့သူ့မှာဘာ plan မှလည်းမရှိဘူးတကယ်တော့သူအာနာသိမ်းခဲ့တယ်ဒါပေမဲ့အာနာသိမ်းခဲ့ပေမဲ့သူ့မှာဘာ plan မှသိချာမရှိဘူးသမရလုံးမဲ့ plan တော့ရှိမှာသမရလုံးရမယ်ဆိုတဲ့တိုင်းပြည်မှာဘရင်ဖြစ်ရမယ်ဆိုတဲ့ဖုံးကန်ဆာတာလည်းသူ့မှာရှိဖို့မရအောင်ဆိုတော့တိုင်းပြည်ကတိသွားပြီလို့ကျွန်တော်တော့ထင်ပါတယ်အဲ့တော့သူကအရေးရှင်းမရှိတဲ့ခေါင်းဆောင်ထထမြင့်မြင့်မရှိတဲ့ခေါင်းဆောင်တယောက်ဖြစ်တယ်ဆိုတာကိုလည်းတက်ထဲမှာမြင်သွားပြီလို့ကျွန်တော်ထင်ပါတယ်အဲ့ဒီအချက်တွေကတော့အဲ့ချက်3ချက်ကတော့အခုလောလောဆယ်အရေးကြီးတဲ့အချက်လို့ကျွန်တော်တော့မြင်တယ်ဒါပေမဲ့စစ်ကောင်းဆောင်တွေကတော့မြေပြင်ပဂတိအခြေအနေတွေနဲ့ကွဲလွဲနေတဲ့လှုပ်ရှားမှုတွေသူတို့ရဲ့ဝါဒဖြန့်မီဒီယာတွေကနေပြီးတော့ဒီ COA လောက်ပြတာတွေကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီ COA မှုတွေကရောအောင်မြင်မလားထိရောက်မလားဘယ်လိုမြင်လဲအဲ့ဒီပေါ့မအောင်မြင်လို့ကျွန်တော်ထင်တယ်ဘာကြောင့်လဲအောင်စိတ်မရှိတဲ့တိုက်ပွဲတွေကိုမှာသူတို့အကြီးကျယ်ရှုံးနေတော့ကျွန်တော်တွေ့ရတာလေဆိုတော့ကျွန်တော်မြင်တာကတော့ထမင်းတူစားပြတယ်ဟာလားတစ်ပင်တူစိုက်ပြတယ်ဓာတ်ပုံရိုက်ပြတယ်အဲ့ဒီစီယုံရေးတွေကအခုချိန်မှာတက်ထဲမှာမအောင်မြင်တော့ဘူးဆိုတာကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့ဒါကြောင့်လည်းခုနကျွန်တော်တို့ပြောခဲ့တာသူတို့ဘာကြောင့်သေပေးနေရလဲဆိုတော့အရာရှိတွေတက်သားတွေကသူတို့တမ်းပြည်တွင်မဟုတ်ဘူးဆိုတာသူတို့သိသွားပြီနံပါတ်1အဲ့ဒါအရေးကြီးတဲ့ချက်ချက်လို့တင်တယ်နောက်တစ်ခုကတော့ကျွန်တော်တို့ပြောနေတဲ့အတိုင်းပဲနှစ်ပေါင်း80ကြာခဲ့ပြီဖြစ်တဲ့ဒီစစ်တပ်ကိုဒီချိန်အမြင့်မြုပ်တကြိုရမယ်အချိန်ရောက်ပြီလို့ဟာလားမြန်မာပြည်သူတွေမဟုတ်တော့ဘဲနဲ့ဟာလားတက်ထဲမှာလည်းအဲ့လိုမြင်လာတဲ့အမြင်ရှိတယ်လို့ကျွန်တော်ကတော့အဲ့လိုသုံးသပ်တယ်ဒါကကျွန်တော်တင်တယ်အရေးကြီးတဲ့အချက်ဖြစ်တဲ့အပြင်ကျွန်တော်တို့1988မှာကြားခဲ့ဘူးတဲ့စစ်တပ်ကိုစိတ်နဲ့တော့မပြစ်မှားပါနဲ့လို့ပြောခဲ့တာမျိုးတွေရှိပါတယ်အဲ့ဒါဒီချိန်မှာလုံးဝဟာလားဒီချိန်မှာအသုံးဝင်တော့တဲ့ရာဇဝင်တွေကစကလုံးတုံးလို့ဖြစ်နေတာပေါ့ဒီနေ့စစ်တပ်ကိုမြန်မာပြည်သူလူထုတင်မဟုတ်တော့ဘဲနဲ့စစ်တပ်ထဲမှာရှိတဲ့မိသားစုဝင်တွေဟာလားအရာရှိငယ်တွေပြီးတော့ရဲဘော်တွေအစားဒီစစ်တပ်ကိုစွန့်ခွာဖို့စဉ်းစားဆုံးဖြတ်နေကြပြီစွန့်ခွာနေကြပြီလို့ကျွန်တော်သုံးသပ်လို့ရပါတယ်။ကိုယ်တော်ပြောသွားတာကတော့ဒါဒီစစ်တပ်ထဲကလက်ရှိဖြစ်နေတဲ့အခြေအနေနဲ့သွားနေတဲ့ပုံစံကိုပြောတာပေါ့လေဆိုတော့ဒီဘက်မှာတစ်ဖက်မှာလည်းစစ်တပ်ကိုတိုက်နေတဲ့အဖွဲ့တွေရဲ့အခြေအနေရောဘယ်လိုရှိလဲပေါ့ဒါနဲ့ပတ်သက်ပြီးလဲဆွေးနွေးဆိုတော့ဒီဘက်ကိုပြန်ကြည့်ပြန်တော့လဲပြဿနာတွေတော့ရှိတယ်ဒါပေမဲ့ဒီဘက်မှာကျတော့အောင်စိတ်ဆိုတာရှိတယ်ဟိုမှာအောင်စိတ်ဆိုတာနဲတယ်လုံးဝပါနေတာကျွန်တော်တွေ့ရတယ်ဒီဘက်မှာတော့ပြဿနာတွေရှိတယ်ခုနကကျွန်တော်ပြောတဲ့ညီညွတ်ရေးကိစ္စတွေရှိမယ်နားလည်မှုကိစ္စတွေရှိမယ် COA ကိစ္စတွေရှိမယ်လိုအပ်ချက်တွေအများကြီးရှိမယ်နော်ဒါပေမဲ့ဒီဘက်မှာကျတော့ပြန်ကြည့်တဲ့အခါကျအောင်စိတ်ဆိုတာရှိတယ်ဟိုဘက်မှာအောင်စိတ်ဆိုတာမရှိဘူးအဲ့ဒါကနံပါတ်1ချက်အရေးကြီးတယ်လို့ကျွန်တော်ကထင်တယ်နောက်နံပါတ်2ချက်ကတော့ဒီဘက်မှာကမြင်နေတာကဘာလဲဆိုတော့စစ်ကောင်စီကိုအသက်ရှူပေါက်ပေးလို့မရတော့ဘူးသူအောက်ဆီဂျင်ရှူခွင့်ပေးလို့မရအောင်သူ့ကိုပြန်ပြီးရှူခွင့်ပေးတာနဲ့သူကအသက်ပြန်ဆက်ပြီးရက်တီလို့ရသွားနိုင်တယ်ဆိုတဲ့အမြင်ပေါ့နော်ဒါကြောင့်လည်းကျွန်တော်ထင်အဲ့ဒါအရေးကြီးတယ်လို့ကျွန်တော်ထင်တယ်ဆိုတော့ဖိအားဆက်ပြီးတော့ပေးနိုင်မလားဒီဘက်ကိုအဲ့ဒါဆက်ပြီးဖိအားပေးနိုင်မှုလို့ဒီဘက်အုပ်စုတွေမှာဘယ်လောက်ထိအင်အားရှိလဲကုန်ကျန်းတွေရှိလဲ resource တွေရှိလဲအဲ့ဒါကလည်းအရေးကြီးတဲ့အချက်လို့ကျွန်တော်ထင်တယ်နောက်နံပါတ်1အရေးကြီးတဲ့ချက်ကတော့ဒီနေ့လက်နက်ကန်ဒေါ်လာရေးပဲဖြစ်ဖြစ်တန်တမန်ရေးပဲဖြစ်ဖြစ်အစည်းအဝေးဖိအားပေးမှုပဲဖြစ်ဖြစ်အပြင်မှာရောအထဲမှာရောဒီ movement ကိုဒီလှုပ်ရှားမှုကိုဒီဒေါ်လာရေးကိုပေါ့နော်ဒီလှုပ်ရှားမှုလို့ကျွန်တော်ခေါ်တာပေါ့ဒါပေမဲ့ဒေါ်လာရေးလို့လည်းခေါ်ကြတာရှိတယ်ဒီဟာကိုဥဆောင်တဲ့သူအများစုကလူလက်ပိုင်းတွေဖြစ်နေတာကိုကျွန်တော်တွေ့ရတယ်အဲ့လူလက်ပိုင်းတွေထဲမှာလက်နက်ကန်အုပ်စုတွေလည်းပါတယ် TNL လို့ KNDF လို့ AA လို့ဖွဲ့တွေပေါ့အဲ့ဒီဖွဲ့တွေမှာခေါင်းဆောင်တဲ့သူတွေပြန်ကြည့်ရင်လူလက်ပိုင်းတွေဆိုတာကျွန်တော်သွားတွေ့ရတယ်40ပိုင်းတွေ50ပိုင်းဝန်းကျင်တွေပေါ့နော်သူတို့တွေရဲ့ဒီနိုင်ငံရေးပေါ်မြင်တဲ့အမြင်ကျယ်မှုတွေပြီးတော့စစ်တပ်ပေါ်မြင်တဲ့အမြင်တွေက
အတော်ကောင်းတော့ကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒါလည်းဒီ movement ရှုပ်သွားနေတဲ့အပေါင်းလက္ခဏာတွေထဲမှာအရေးကြီးတယ်သူတို့ရဲ့ကောင်းဆောင်မှုကအရေးကြီးတယ်လို့ကျွန်တော်တို့တွက်လို့ရပါတယ်ဆိုတော့တိုက်နေတဲ့အထက်မှာဘယ်သူတွေပါလဲဆိုဗမာတွေပါတယ်တိုင်းသားလူမျိုးစုတွေအများကြီးပါတာတွေ့ရတယ်ဖွဲ့စည်းတွေအများကြီးပါတာတွေ့ရတယ်ဥတီချက်တွေရွေချက်တွေကိုပြောတဲ့အခါမှာကျတော့ပြောတဲ့အခါမှာတော့မတူတာကျွန်တော်တွေ့ရတယ်တချို့ကနေပြည်တော်ကိုပြောတယ်တချို့ကလောက်ကန်ဥတီတယ်တချို့ကတော့နေမြေစီယုံမှုစီနေမြေချက်တွင်ဖို့အတွက်ဟလာမိမိအကျိုးစီးပွားကာကွယ်ဖို့အတွက်မိမိရဲ့အခွင့်အရေးကိုရှေ့တန်းတင်ဖို့အတွက်လုပ်ကြတဲ့အဖွဲ့တွေရှိသလိုတချို့ကလည်းဒီတက်ပို့ပြီးမြင်မာတဲ့ရွေချက်တွေအများကြီးနိုင်ငံရွေချက်တွေအများကြီးရှိတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့အခုရှမ်းပြည်မှာဖြစ်တဲ့တိုက်ပွဲကိုပြန်ကြည့်မယ်ဆိုရင်ရှမ်းပြည်ထဲမှာတကယ်အင်အားအကြီးဆုံးလို့ပြောလို့ရတယ်အင်အားအကြီးဆုံးထဲမှာပါတဲ့ RCSS SSPP တို့ဆိုတဲ့အဖွဲ့တွေအသံမထွက်တာကိုကျွန်တော်တွေ့ရတယ်ဟုတ်လားသူတို့အခုတည်းက wait and see ဆိုတဲ့စောင့်ကြည့်ရမယ်ဆိုတဲ့အနေအထားမှာရှိတာကိုကျွန်တော်တွေ့ရတယ်ဒါလည်းစိတ်ဝင်စားဖို့ကောင်းပါတယ်ဒါပေမဲ့ဘလို့ပဲဖြစ်နေအခြေခံတစ်ချက်ကတော့စေရနာရှင်စနစ်ချုပ်ငင်းရေးဆိုတဲ့အချက်ပေါ်မှာသွားတယ်အဲ့ဒီပုံမှာတော့ဘယ်သူမှမငြင်းညောက်လို့ကျွန်တော်သုံးသပ်လို့ရပါတယ်ဟုတ်ကဲ့အဲ့မှာစိတ်ဝင်စားစရာကောင်းတဲ့ဟာပြောမယ်ဆိုလို့ရှိရင်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကတော့အရင်ဆယ်စုနှစ်ပေါင်းများစွာကတည်းကဒီစစ်အာဏာရှင်စနစ်ကိုတိုက်နေကြတာပေါ့လေဒီအခုဒီအာဏာသိမ်းပြီးနောက်ပိုင်းမှာပေါ်လာတဲ့ PDF တွေကတော့ပို့ပြီးတော့ခုနကကောင်စောပြောတဲ့အောင်စိတ်ပေါ့သူကပို့ပြီးတော့ပြင်းထန်ပြီးတော့တိုက်နေအောင်တွေ့ရတယ်အခုအနီးကပ်ဆုံးကြည့်မယ်ဆိုလို့ရှိရင်ဒီစကိုင်းတိုင်းမကွေးတိုင်းလိုနေရာမျိုးတွေမှာပေါ့နော်အခုဆိုလို့ရှိရင်သူတို့လည်းမျိုးသိန်းတိုက်ပွဲတွေအထိဆင်နွှဲနေတာတွေ့ရတယ်ပြီးလက်နက်အင်္ဂါမပြည့်မစုံတဲ့တိုက်နေရတဲ့အခြေအနေတွေမှာစစ်တပ်ကလည်းသူတို့မျိုးစုံဟာဥကောင်းဖြတ်တာတို့ရွာတွေအကုန်မီးရှို့ပလိုက်တာတို့ခက်ကြမ်းကြမ်းအဆိုးဆုံးကင်တွယ်ပြီးတော့ဖိနှိပ်တာကိုအဲ့ဒီဖိနှိပ်တဲ့ကြားတွေကပြပုံကြားတွေကထတိုက်နေကြတဲ့အခြေအနေပေါ့ဒါကတော့ခုနကကွန်စော်ပြောတဲ့ဟာအောင်စိတ်ဆိုတဲ့ပုံစံမျိုးဆောင်တယ်လို့ကျွန်တော်မြင်ပါတယ်ဆိုတော့ဒါကအခင်းကျင်းတွေကအရင်တုန်းကအခြေအနေတွေနဲ့မတူတော့ဘူးအခုချိန်ကတော့စစ်တပ်ကိုခုနပြောသလိုအောက်ဆီဂျင်ဖြတ်ရမယ်မြေမြုပ်ရမယ်ဆိုတဲ့အတိုင်းတာမှာဒီခုနလိုအရင်တုန်းကမရှိခဲ့ဘူးတဲ့ဒီဗမာဒီအများစုနေထိုင်တဲ့တိုင်းတွေမှာပေါ်လာတဲ့အခြေအနေတွေပေါ့လေစစ်တပ်ကတော့ကျွန်တော်မြင်တာနှစ်ပေါင်း80အတွင်းမှာချွတ်ချုံကျသွားပြီခုနဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကလည်းဘီရင်ဖြစ်ဖို့ကန်ဆာတာတော့မရှိတဲ့သူပေါ့လေပြောလို့ရတော့ဘာကြောင့်လဲဆိုတော့သူဒီအာဏာကိုရယူတဲ့အချိန်ဆာပြီးတိုင်းပြည်ကမတည်မငြိမ်ဖြစ်တယ်လက်နက်ကင်အုံကြွားမှုတွေကိုနေရာနှံ့မှာကျွန်တော်တွေ့ခဲ့တာဖြစ်တယ်ဒါဟာဘာလို့ပြလဲဆိုရင်သူအုပ်ချုပ်လို့မရဘူးသူအုပ်ချုပ်မှုလက်မခံဘူးဆိုတာကိုပြခဲ့တယ်ဒါပေမဲ့တမိုင်းအစဉ်ဆက်ကိုကျွန်တော်ကြည့်မယ်ဆိုရင်အဲ့လိုရာဇဝင်တွေကျွန်တော်မှရှိခဲ့ပူပါတယ်ဆိုတော့သူဟာဆက်ပြီးအုပ်ချုပ်လို့မရနိုင်တော့ဘူးလို့ကျွန်တော်တို့သုံးသပ်လို့ရတယ်သူအုပ်ချုပ်တဲ့တပ်ကကိုယ်တိုင်ကခုနကျွန်တော်တို့ပြောသလိုသူနဲ့အတူကန်ဆာရာနှိမ့်ပြီးတော့အောင်စိတ်မရှိတဲ့တပ်ဖြစ်နေတာလေအဲဒါကြောင့်သူတို့အောင်စိတ်မရှိဘူးဒါကြောင့်သူတို့ကဒီပြန်ပြီးတော့ဟာလာဒီဘက်ကသူတို့ခုခံတော်လန်နေတဲ့အုပ်စုတွေကိုသူတို့ပြီးပိုင်ချိန်မုံနိုင်ဖို့ဆိုမလွယ်ဘူးလို့ကျွန်တော်တို့ထင်တယ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့လာသူဒီအာနာစသိမ့်လိုက်ကြတဲ့ကဒီကျမဇိုးတွေကိုဖန်တီးလိုက်တဲ့ပုံကူလို့ပြောလို့ရတယ်သူကြောင့်မဲလာဒီအခုဆိုလို့ရှိရင်သူ့ရဲ့စစ်တပ်တစ်ခုလုံးလဲကျမဇိုးကြုံနေရတဲ့အခြေအနေကိုသူပဲဖန်တီးခဲ့တာဒီတိုင်းပြည်ကိုလည်းအစိတ်အမော်မော်ဖြစ်သွားအောင်ဒီလိုမျိုးပြိုကွဲပျက်စီးအောင်ပေါ့နော်ဒီစုပ်ယုပ်သွားအောင်တွေးချောင်းစီးအောင်လုပ်တဲ့သူကလည်းသူပဲဆိုသူကတော့ဒီမြန်မာဒီတမိုင်းမှာတော်တော်ကိုတမိုင်းအဆိုးဆုံးပုံကူထဲမှာပါသွားမဲ့အခြေအနေမျိုးတော့တွေ့ရတာပေါ့လေမင်းအောင်လှိုင်လို့အေးချင်းထက်ထက်မြက်မြက်မရှိတဲ့ကောင်းဆောင်တယောက်ဟိုဘက်မှာဥဆောင်နေတဲ့အတွက်ကြောင့်ဒီဘက်ကတော့နိုင်နေတယ်လို့တော့ပြောကြတာမျိုးတွေရှိတယ်ပေါ့ဆိုတော့ဒီအခုဖြစ်နေတဲ့တိုက်ပွဲတွေဟာဒီအထူးသဖြင့်တော့လာ1027ပေါ့မြောက်ပိုင်းမဟာမိတ်၃ဘွဲ့စစ်စင်ရေးတွေနဲ့ပတ်သက်ပြီးတော့ဒီတရုတ်ကမီးစိမ်းပြလိုက်တာလားတို့ခွင့်ပြုချက်ပေးလိုက်တာလားတို့မတိဟန်ဆောင်ပေးတာလားတို့အမျိုးစုံဝေဖန်သုံးသပ်နေကြတာတွေကိုကျွန်တော်တွေ့ဆိုတော့ဘာပြောကျွန်တော်တို့ကဒီဟာနဲ့ပတ်သက်ပြီးတော့တရုတ်ရဲ့အခန်းကဏ္ဍဘယ်လိုရှိတယ်လဲဆိုတဲ့အချက်ကိုတော့ဆွေးနွေးဖို့လိုအပ်တယ်လို့ထင်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ကိုကျော်ကပြောတာရှောင်းလင်းဆရာကြီးအကြောင်းဆွေးနွေးခိုင်းတာပေါ့ဆိုတော့နံပါတ်1ကျွန်တော်မြင်တာကတော့တရုတ်ကမြန်မာနိုင်ငံကိုဒီနေ့ကြည့်တဲ့အချိန်မှာစစ်တပ်တစ်ခုတည်းဥတီပြီးတော့စဉ်းစားပြီးကြည့်ရလို့ကျွန်တော်တော့မထင်ဘူးဘယ်တော့မှအဲ့လိုမကြည့်ခဲ့ဘူးမြန်မာပြည်မှာရှိတဲ့ player တွေအကုန်လုံးကိုတရုတ်ကအလုံးနဲ့ဆက်ဆံရေးသူမှထူထောင်ထားခဲ့ပြီးသားဖြစ်ပါတယ်ဒီနေ့အခုတိုက်နေတယ်ဆိုတော့မြောက်ပိုင်းအုပ်စုတွေတော်တော်များများကလည်းအများစုကလည်း
တရုတ်ပေါ်မှာမိခိုရတာဖြစ်ပါတယ်ဆိုတော့အခုတိုက်တဲ့လူတွေထဲမှာနိုင်ငံရေးရတိုက်တဲ့လူနိုင်ငံရေးရဆီယနာရှင်ချုပ်ငိမ့်တိုက်တဲ့ဆိုတဲ့အုပ်စုတွေရှိသလိုခုနကျွန်တော်တို့အများနဲ့ဆွေးနွေးခဲ့တဲ့အကြားဖြန့်ဒီ online gambling ကိစ္စတွေကိုဖြည့်ရှင်းကြရတာရှိပါတယ်ဆိုတော့ဒါဟာတရုတ်ရဲ့အကျိုးစီးပွားတွေလည်းအများကြီးပါတာကိုကျွန်တော်တို့တွေ့ရတယ်အခုဆိုမြန်မာအခုကျွန်တော်တို့ဆွေးနွေးနေတဲ့အချိန်မှာပဲမြန်မာစစ်ကောင်စီကနေပြီးတော့ဟာလာလောက်ကင်မှာရှိတဲ့တရုတ်အလိုရှိနေတဲ့အကိုကန့်တွေကိုကိုကန့်စီးပွားရေးသမားတွေကိုကန့်ခေါင်းဆောင်တွေကိုဖမ်းဝရမ်းထုတ်တာတွေမြန်မာစစ်ကောင်စီကဖမ်းပြီးတော့ပြန်ပို့ဖို့ဖမ်းပြီးတော့ပို့ဖို့ကြိုးစားတာတွေကျွန်တော်သတင်းတွေကျွန်တော်ထွက်လာတာကျွန်တော်တွေ့ရတယ်ဒါဆိုကြည့်မယ်ဆိုတရုတ်ရဲ့ဩဇာကဘယ်လောက်ထိကြီးတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်ဒါကြောင့်ဒီနေ့ဖြစ်နေတဲ့ပြည်ပကိုကြည့်တဲ့အခါမှာအဆုံးသတ်မှာဘယ်သူပဲနိုင်တယ်ဘယ်သူပဲရှုံးတရုတ်ရဲ့ကိစ္စမဟုတ်ဘူးတရုတ်ကိစ္စသူ့ရဲ့အကျိုးစီးပွားပဲနောက်ပြီးတော့ဘယ်သူပဲနိုင်ခဲ့ရှုံးခဲ့နိုင်တဲ့သူနဲ့တရုတ်နဲ့လည်းသူအတိတ်ကဆက်ပြီးလှုပ်တော့မှာပဲဒါတရုတ်ရဲ့ policy ပဲလို့ကျွန်တော်ကထင်တယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုကျော်က